နေ့တည်မလဲဆိုတာကိုမြင်နိုင်တဲ့အထူးစွမ်းအားတစ်ခုရှိနေခဲ့တယ်။တနေ့မှာသူမကမိခင်နဲ့အတူလမ်းသွားနေချိန်မျိုးသမီးတစ်ယောက်ရဲ့ခေါင်းပေါ်မှာထူးဆန်းတဲ့နံပါတ်တစ်ခုကိုတွေ့လိုက်တဲ့အဲ့ဒီနံပါတ်ကအမျိုးသမီးဟာ1 မိနစ်အတွင်းသေမယ်ဆိုတာကိုပြသနေတာပဲ။ဒါကြောင့်မိန်းကလေးကအန်တီမှာကျန်းမာရေးပြဿနာတစ်ခုခုရှိလားလို့မေးလိုက်တယ်။ဒါကိုကြားလိုက်တဲ့မိခင်ကချက်ချင်းတားဆီးပြီးအမျိုးသမီးကိုတောင်းပန်လိုက်ပြီးမိန်းကလေးကိုလည်းအဲ့လိုမမေးဖို့ပြောလိုက်တယ်။ဒါပေမဲ့မိခင်ကအဲ့လိုပြောပြီးချိန်နဲ့တပြိုင်နက်ပဲအပေါ်ကနေပန်းအိုးကြီးတစ်လုံးကျလာပြီးအဲ့ဒီအမျိုးသမီးကိုတိုက်ခိုက်သွားလို့ချက်ချင်းသေဆုံးသွားခဲ့တယ်။နောက်ပိုင်းမှာမိခင်နဲ့သမီးကလေယာဉ်တစ်စင်းပေါ်မှာတက်စီးနေကြတယ်။အဲ့ဒီအချိန်မှာမိန်းကလေးကလေယာဉ်ပေါ်ရှိခရီးသည်တွေဝန်ထမ်းတွေအားလုံးရဲ့ခေါင်းပေါ်မှာလည်းတူညီတဲ့နံပါတ်ကိုမြင်လိုက်တယ်။ဒီအရာကိုမြင်ပြီးမိန်းကလေးကလေယာဉ်ပေါ်ရှိလူအားလုံးသေဆုံးတော့မယ်ဆိုတာကိုနားလည်လိုက်တယ်။မိခင်ကဒီအကြောင်းကိုသိလိုက်တဲ့အခါလူအားလုံးကိုလေယာဉ်ကဆင်းကြဖို့ပြောလိုက်ပေမဲ့ဘယ်သူမှမယုံကြဘူး။အဲ့ဒါကြောင့်လေယာဉ်မောင်းကသူတို့ကိုအနှောင့်အယှက်ဖြစ်စေတဲ့အတွက်လေယာဉ်ကနေဆင်းခိုင်းလိုက်တယ်။အဲ့ဒီအချိန်မှာဇီယိုတစ်ယောက်ကဒီအရာကိုသတိထားမိပြီးလေယာဉ်မောင်းကိုသူလဲဆင်းကျင်တယ်လို့ပြောလိုက်တယ်။လူတွေကဇီယိုကိုရေမောပြောဆိုကြပေမဲ့သူကလုံးဝမဂရုစိုက်ပဲမိခင်နဲ့သမီးနဲ့အတူလေယာဉ်ကဆင်းသွားခဲ့တယ်။ဒါပေမဲ့လေယာဉ်ပြန်တက်ပြီးမကြာခင်မှာပဲတခုခုမှားယွင်းသွားပြီးလေယာဉ်ကကျဆုံးသွားကလေယာဉ်ပေါ်ရှိလူအားလုံးသေဆုံးသွားခဲ့တယ်။ဒီသတင်းကိုသိလိုက်တဲ့အခါဇီယိုကအလွန်အံ့ဩပြီးမယုံနိုင်လောက်အောင်ဖြစ်သွားခဲ့တယ်။